ဓမ္မမိတ်ဆွေတို့ဒီကနေ့နိုဝင်ဘာလ22ရက်နေ့မှာကြားနာရတဲ့ရှင်လုကာရဲ့ဧဝံဂေလိတရားလေးကိုထောက်ရှုကြည့်ကြပါစို့။သခင်ယေရှုနဲ့သူ့ရဲ့တပည့်တော်ကြီးတွေဂျေရုဆလင်ဗိမ္မာန်တော်ကြီးရဲ့အလှငွေထဲ့ဝင်တဲ့နေရာနာမှာစကားပြောနေကြရင်အဲ့ဒီဗိမ္မာန်တော်ကြီးမှလာပြီးဖျားဝတ်ပြုသူတွေဆင်းရဲသားများလူလက်တန်းစားများချမ်းသာသူများအသီးသီးမိမိတို့တတ်နိုင်တဲ့လောက်အလှငွေထဲ့ဝင်နေကြတာကိုတွေ့မြင်နေကြတယ်။အဲ့ဒီချိန်မှာဆင်းရဲသားမုတ်ဆိုးမတူကဂျင်းနီနှစ်ပြားတနေ့စာလုံအားကလေးကိုအလှထည့်လိုက်တာကိုသခင်ခရစ်တော်သတိပြုမိလိုက်တယ်။အဲ့မှာသူ့ရဲ့တပည့်တော်ကြီးတွေကိုစပြီးတော့မှတွန့်တင်တယ်။ဒီမုတ်ဆိုးမကသူများတကာထက်ချမ်းသာတဲ့သူတွေထက်ပိုမိုထည့်ဝင်တယ်လို့ပြောလိုက်တယ်။တတ်နိုင်သူတွေချမ်းသာသူတွေဟာသူ့ရဲ့ပူရှံတဲ့အရာတွေကိုထည့်ပေးကြတာ။ဒီမုတ်ဆိုးမကသူတနေ့တာလောက်အားကသူအသက်ရှင်ဖို့စားစရာဝယ်ပြီးစားရမယ့်ဥစ္စာကိုမစားဘဲနဲ့အကုန်လုံးထည့်ပေးလိုက်တယ်။ဖျားအတွက်ပေးဆက်လိုက်တယ်။ဗိမ္မာန်တော်ကြီးတည်ဆောက်ဖို့အနစ်နာခံပေးဆက်လိုက်တယ်။အရေးအတွက်ထက်ပေးဆက်အနစ်နာခံမှုကပူပြီးဒါနမြောက်တယ်ဆိုတာသခင်ခရစ်တော်ဒီကနေ့သူ့ရဲ့တပည့်တော်ကြီးတွေကိုတွင်တင်နေတယ်။အဲ့လိုပဲဗိမ္မာန်တော်ကြီးတည်ဆောက်နေတဲ့နေရာမှာလူငွေထည့်ဝင်ကြတယ်လို့ပဲဒီကနေ့ကျွန်တော်တို့နိုင်ငံတော်ကြီးတည်ဆောက်နေတဲ့နေရာမှာကျွန်တော်တို့နိုင်ငံကြီးကိုဗိမ္မာန်တော်ကြီးလို့မြင်ပြီးတော့မှဒီငါတို့နိုင်ငံကြီးတည်ဆောက်နေတဲ့နေရာမှာငါဘယ်လောက်တတ်နိုင်တဲ့ဘယ်လောက်ထဲ့ဝင်ပြီးပြီလဲလူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်ဆင်းရဲချမ်းသာဒီနိုင်ငံကြီးတည်ဆောက်တဲ့နေရာမှာငါဘယ်လောက်ပါဝင်ပြီးပြီလဲရေရှည်တည်တံ့ခိုင်မြဲဖို့ငါဘယ်အခန်းကဏ္ဍကပါဝင်မလဲငါရှေ့မှာရောလူတွေဘယ်လောက်တောင်ထဲ့ဝင်သွားပြီလဲငါလည်းဘယ်လောက်ထဲ့ပြီးပြီလဲငါဘာဆက်လုပ်နိုင်အောင်မလဲငါလက်ရှိအခြေအနေဘလောက်သိပြီးပြီလဲငါတတ်တဲ့အခန်းကဏ္ဍပညာဉာဏ်အဆင့်အတန်းဒီအခြေအနေတွေနဲ့တည်ဆောက်နေတဲ့အနာဂတ်နိုင်ငံတော်ကြီးကိုငါတို့ဘလို့ပါဝင်မလဲအနာဂတ်သားသမီးတွေညီကိုမောင်နှမတွေနေကြမဲ့အိမ်ငါဘလို့စေတနာမျိုးနဲ့စိတ်အားထက်သန်စွာတည်ဆောက်ပေးနေတယ်ဒီကနေ့ကျန်းစာမှာမုတ်ဆိုးမကသူဒီကနေ့အသက်ရှင်ဖို့စားရဖို့အရာလေးကိုတော့မှမငဲ့ကွက်ဖဲနဲ့ဗိမ္မာန်တော်ကြီးတိဆောက်ရမှာပေးလူလိုက်တယ်လို့ခမရယောကျွန်တော်တို့နိုင်ငံကြီးတိဆောက်နေတဲ့နေရာမှာဘလောက်အနစ်နာခံပေးဆက်ပြီးပြီလဲအများကောင်းကျိုးအတွက်ပါဝင်ပေးဆက်လှူဆောင်ခြင်းဟာလူပိသားချင်းနဲ့အသက်ရှင်ရတာအတိတ်ပဲရှိခြင်းမမိတ်ဆွေလောကမှာဘာမှမပေးနိုင်တဲ့သူဆိုတာတယောက်မှမရှိပါဘူးစေယုံဂရင်မောကလူနာတောင်မှတခြားလူနာတက်တာဖို့အတွက်ဆူတောင်းမြစ်တာပို့ပေးနိုင်တယ်ပလတ်စတစ်ကောက်နေတဲ့ကောင်လေးရဲ့ပလင်းခွဲတွေကိုဘေးမှာသူများမဆူအောင်ဖယ်ရှင်းပေးလိုက်တယ်မြမမြင်တယောက်ကယေရှုတင်စကားတွေပြောပြီးသူများကိုမေတ္တာပို့ပေးနေတယ်။ခမများမျက်စိလည်းမြင်တယ်နားလည်းကြားတယ်ကိုယ်လည်းအင်္ကာလည်းပြေဆုံးရှိတယ်ကြားမှရေးလည်းကောင်းတယ်အသက်အရွယ်နဲ့အလိုက်ကြားမှနဲ့နေတဲ့ခန္ဓာကိုယ်နဲ့အလိုက်တတ်ထားတဲ့ပညာနဲ့ကျွန်တော်တို့နိုင်ငံကြီးတည်ဆောက်ဖို့ခမဘယ်နေရာကပါဝင်မလဲ။နာဂတ်သားသမီးမြေမြစ်တွင်နေမဲ့တိုင်းပြည်တည်ဆောက်ကြတဲ့နေရာမှာငါဘလောက်ပါဝင်ပြီးပြီလဲဘယ်လိုပါဝင်မလဲ။ပူရှံနေတဲ့အပိုင်းလေးတွေကတစိမ့်တစ်ပိုင်းတွေပဲလား။ဒါမှုတကယ်ပေးစားအနစ်နာခံမှုတွေကလားဒါမှုလဲဘာမှလုံးမပေးတဲ့လူတွေတဲကလားဓမ္မမိတ်ဆွေဆင်ခြင်ကြပါစို့ဓမ္မမိတ်ဆွေပေါင်းကိုယ်စိတ်နှပြကျမ်းမှချမ်းသာတော်မူကြပါစေ